့လိုပြောအောင်အရန်ရင်ခုံလေဗျာပြီးတော့ဟိုမှာ foreigner တွေတွေ့ရမှာဆိုတော့ဟိုနည်းနည်းလေးဘယ်လိုပြောအောင်လဲအဲစိတ်လှုပ်ရှားတယ်ပေါ့နော်ပြီးတော့ကိုမြန်မာကိုစားပြုအနေနဲ့တွားမှာဆိုတော့ဟုတ်ကဲ့ဟိုပြောတော်တော်ရင်ခုံတယ်ပေါ့နော်အတွေ့အကြုံအစ်တတွေရမယ်ဆိုတော့လीဟုတ်ကျွန်တော်ကိုယ်တိုင်လည်းဘယ်လိုပြောအောင်လဲအဲအရန် pro ကြီးတယောက်မဟုတ်ပေမဲ့တကယ်မလား gamer တယောက်အနေနဲ့ဝင်ပြီးတော့ဟိုပေါ့နော်ဒီ participate ဖြစ်ရဝမ်းသာပါတယ်ဟုတ်ဂိမ်းနဲ့ပတ်သက်ပြီးတော့ကျွန်တော်အရင်ဆုံး soft ဖြစ်တာကတော့အဲဒီ mobile game နဲ့ပြောရအောင်အရင်ဆုံး soft ဖြစ်တာကကျွန်တော်ဟိုအဲဒီ mobile legend soft ဖြစ်တယ်ပြီးတော့မှကျွန်တော် PUBG ပေါ်မှာ PUBG ဆိုရဟုတ်အဲအဲ့တော့ဒီနောက်ပိုင်းကတော့ဒီ PUBG နဲ့ mobile legend က mobile game မှာအရင်သူက ranking လည်းများလာတယ် gamer လည်းများလာတယ်ဆိုတော့အဲဒီနှစ်ခုမှဆိုကျွန်တော်ပို့ပြီးတော့ soft ဖြစ်တာက mobile legend soft ဖြစ်တယ် mobile legend ကကျွန်တော်ဆောင်းဒီကျွန်တော် GC ဆောင်းမဖြေခင်နေရကျွန်တော်ကိုယ်တက်လောက်ကလေး soft ပါဆိုတော့ကြာပြီနော်အဲဒီ PUBG ကတော့ကျွန်တော်တနည်းနည်းအဲ့လောက်ပဲရှိသေးတယ်ဟုတ်အာဟုတ်ဒါကကျွန်တော်ဆော့ရဲ့ကျွန်တော်ကိုစပွန်ဆာပေးတဲ့ဂျင်မှာစီနွားလာဆော့တာပါနော်အဲဆော့တော့အဲ့ဒီဂျင်ကအဲ့ထွားဂျင်ပိုင်ရှင်ကကျွန်တော်ကိုစီနွားနဲ့မိတ်ဆက်ပေးပြီးတော့အဲစီနွားကလည်းကျွန်တော်ကိုမေးရပါနော်အဲဘယ်သူလဲပေါ့အဲဆော့ကျွန်တော်ဒီကောဒီမြန်မာနိုင်ငံမော်ရယ်ပါလို့ဆိုအာဘေဘီတဲ့ကျွန်တော်ဘေဘီရဲ့ဆိုကျွန်တော် you look so cute တဲ့ပါကြာဆိုကျွန်တော်လက်ဘောတွေပါလာဖက်ပြီးတော့အဲသူကကျွန်တော်သူကဆောက်သွားသေးရဲ့ဟိုကျွန်တော်သွားပေးရအောင်နော်အဲကျွန်တော်ဘာလဲဘာလဲကျွန်တော်အားလို့ဒီညီမနိုင်ငံမော်ရယ်ပါဆိုသူကတဲ့သူကကျွန်တော်ညီမနိုင်ငံမော်ရယ်ဒါပေမဲ့ရိုးမော်ရယ်ပေါ့သူကစူပါမော်ရယ်တဲ့အာသူမထက်တော့မကားစီဘူးတဲ့အဲ့ဒီလည်းသူဂျင်လာဆော့တာဆိုရိုးကျွန်တော် sports shoe နဲ့ sports shoe နဲ့လာဆော့တာပါနော်နောက်တစ်ခါထပ်တွေ့ရင်တော့သူတောင်းအောင်စပနာตัวเบบี้ลูกขอပြီးတော့ตัวကျွန်တော်ဒီလိုမျိုးဘယ်လိုပြောရမလဲအဲအဲ့ဘောเนาะလက်မောင်းနေပါလားဒါပဲကဲเบบี้ပါကြတယ်တစ်တိတ်ကိုထားတမျိုးပဲလေပါတစ်တိတ်ထားပါဆိုရအာသူတော့ကောင်းတယ်ကျွန်တော်အရင်ဘယ်ပြောရမလဲ foreigner တယောက်အနေနဲ့ဒီနိုင်ငံမှာအဲ့လိုမျိုးဖြစ်တယ်ဆိုတာဒါသူ့ရဲ့ personality ရောသူ့ရဲ့ဆက်ဆံရေးရောအရင်ကောင်းတယ်ကျွန်တော်တို့တွေ့ချင်းဗျာပြောပြောမယ်သူတိတိဖြစ်စေသူမတိတိဖြစ်စေကျွန်တော်အရန်ဖော်ဖော်ရွေရှိရကျွန်တော်အရန်တည်မလားအာအဲ့လိုပေါ့ဟိုအရန်မိတ်ဆက်တယ်ပေါ့နော်ဘယ်ကလဲဘာလောက်တာလဲဘာညာအရန်စိတ်မနေဟုတ်တယ်ပြီးတော့တော့ဒီအာမြန်မာနိုင်ငံကကျွန်တော်နောက်တစ်ခုထပ်ပြီးတော့အဲ့လိုသဘောကျသွားတာဂျင်လာဆော့ရဲ့ဒူတိုင်းဒူတိုင်းကိုနှုတ်ဆက်တယ်နှုတ်ဆက်တယ်ပြီးတော့ဂျင်လာဆော့လူကသူ့မေးရပါနော်စီနိုလာဘာညာဆိုအဟုတ်တယ်ဘာညာအရန်ဖော်ရွေအရန်လည်းအဆင်ပြေဟုတ်သူ့ရဲ့ပြောဖို့ဆိုတော့ပေါ့နော်ပြောဖို့ဆိုတော့အရန် sweet ဖြစ်တယ်ပြီးတော့အဲ့လိုကွကွေးလေးဒါဘီလာပါပြန်ပါပါရာဆိုင်ရလေးအရင်ပါရာလုပ်ပါလေညာကျွန်တော်အပြောပြတ်လုပ်လာအရင်များလေးအဲ့ဒါကျွန်တော်ထက်လုပ်လိုက်ရေကျွန်တော်မင်္ဂလာပါပြန်ပါပါရာဆာကုချုံးနဲ့တိုင်ပဲလဲဟုတ်ဟုတ်ကဲ့အဲကျွန်တော်ပရိသတ်တွေအားလုံးကျွန်တော်ပြောချင်တာတော့ကျွန်တော်ပို့ပါပေးပါဘောနော်အဲပြီးတော့ကျွန်တော်ရဲ့ပရိသတ်ထဲမှာ Oppo Flip user ရှိရဆိုလို့ရှိရင်လည်းဒီ Oppo Reno 2လေးကိုဝယ်ဖို့ကျွန်တော်ဖိတ်ခေါ်ပါတယ်။ဒါကဘယ်လိုပြောမလဲ။နည်းနည်းအသေးကြိုက်တဲ့လူဆိုရင်တော့ 2F ပေါ့နော်။နည်းနည်းဒီမျိုးနည်းနည်းလေးအဲအသုံးလေးနည်းနည်းကျန်တယ်ပြီးတော့အသုံးများတယ်ပေါ့ဆိုရင်တော့ဒီ Reno 2လေးကိုကျွန်တော်ဝယ်ဖို့ဖိတ်ခေါ်ပါတယ်။ဟုတ်ကဲ့ကျေးဇူးပါရှင်။